ຫນွေອູ້ຕໍລັນໝ່ານດຍາຍີຍູຊິແລະຕີ້ສົງຍາຍີຍູຊິແລະຕີ້ສົງຍາຕະປຽກອອງແມ້ສຸຍິນເອອອງແມ້ສີຍ້ອງຕົວແມ່ເອອອງແມ້ສີຍ້ອງຕົວແມ່ສະກວຍບະລຸອານາຢູ້ກໍດຊໍດເດມາອະຊິມທາບູກະຊິຊິແລະອະມິດແພກະຊິຊິແລະອະມິດແພອານາເຕັງສິກອງສີກະຕະຈັນປ້ວເດຈင်းບາບູປຽນສິນດີແດຕະໄຊນແນມາເບဆီယာနာရှင်စန့်ကျင်ရေးလှုပ်ရှားနေကြတဲ့လူငယ်တွေကလည်းအာနာရှင်တော်လန်ရေးတန်ချက်တွေနဲ့ထိုးဖို့ပြင်ဆင်နေကြပါတယ်။ဆီယာနာရှင်တွေကတားဆီးဖိနှိပ်ဖို့ကြိုးစားနေပေမဲ့တရားတစ်ပြတ်တန်ချက်တွေနဲ့တော်လန်နေကြဖို့ပြင်ဆင်နေကြသလိုတော်ရဲကိုရောက်နေတဲ့တန်ချက်အဖွဲ့ဝင်တွေကလည်းအင်တာနက်ကိုအသုံးပြုပြီးတော်လန်တန်ချက်တွေထိုးဖို့ပြင်ဆင်နေကြပါတယ်။ဒီနေ့ကတော့ကျွန်တော်တို့လာရင်းကြံကြီးတို့အမျိုးသားပြန်လည်ညားစီတို့တော့ပြောလို့ရတဲ့အခြေအနေလည်းမဟုတ်ဘူး။ဒါကျွန်တော်တို့ပြည်သူတွေမှာပိုင်းဖြတ်ချက်ကကြကြနာနာရှိပြီးသားကျွန်တော်တို့ရဲ့ပန်းနိုင်ငံ Federal Democracy ဖြစ်တယ်ကျွန်တော်တို့ရဲ့ပန်းနိုင်ငံဟာစစ်တပ်ကနိုင်ငံရေးမှာလုံအောင်ပါပဲနဲ့အရသာဥထုံးမှုအောင်မှာရှိရမယ်ပြီးတော့လက်ရှိကျူးလွန်နေတဲ့เนาะစစ်ရာဇဝမှုတွေနဲ့ပတ်သက်ပြီးတော့ဒါတွေနဲ့ပတ်သက်ပြီးတာဝန်ရှိတဲ့စစ်ကောင်းဆောင်တွေเนาะအရက်ဟိုယာတူအကြီးငယ်မရွေးပါဗျာတာဝန်ရှိသူမိသူမဆိုဒါပြန်ပြီးတော့ဖြစ်မှုတွေဟိုတရားစီရင်ခံပြီးသူခုံအောင်မှာပေါ့เนาะဇာမျိုးတွေတင်းစကားပါတဲ့ message ပေါင်းများစွာနဲ့ကျွန်တော်တို့ဒါဟိုတော်လန်တန်းချက်တော်လန်ဒီကျွန်တော်တချင်မှာဖြောပြသွားဖို့အစီအစဉ်လေးတော့ရှိပါလိမ့်ပြတို့ပြည်သူတွေစူပေါင်းအားတဲ့အာနာရှင်ကိုယူအောင်လုပ်မယ်အာနာရှင်ကိုနူးအောင်ပြုတ်မယ်အာနာရှင်ကိုယူအောင်လုပ်မယ်အာနာရှင်ကိုနူးအောင်ပြုတ်မယ်တိုက်ပွဲခေါ်ရင်တိုက်ပွဲပျော်တယ်ပြည်သူတွေကစက်ကြိုက်ပါပဲလူငယ်တွေကစက်ဖိုက်ပါပဲပြည်သူတွေကစက်ကြိုက်ပါပဲလူငယ်တွေကစက်ဖိုက်ပါပဲတောင်းလို့မျိုးဆက်တန်ချက်ပွဲဟာ2013ခုနှစ်ကစတင်ပြီးပြည်သူတွေစီတန်ချက်နဲ့ဖြောပြလာခဲ့ကြတာဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့တောင်းတို့မျိုးဆက်တန်းချက်အဖွဲ့ဝင်တွေဟာတချို့ကယုံကြည်ချက်ကြောင့်တော်ရဲကိုရောက်ရှိနေကြသလိုအချင်းထောင်တွေနဲ့မြေပြင်သပိတ်တွေမှာလည်းရှိနေကြလို့တောင်းတို့မျိုးဆက်တန်းချက်အဖွဲ့ဟာတော်ရဲတန်းချက်အဖွဲ့နဲ့အွန်လိုင်းတန်းချက်အဖွဲ့ဆိုပြီးနှစ်ခုထွက်ရှိလာမှာဖြစ်တယ်လို့လည်းသိရပါဗျ။တော်ရဲရောက်နေတဲ့တန်းချက်အဖွဲ့တွေကလည်းစခန်းနဲ့အနီးတဝိုက်ရွာတွေအပြင်အခြားတပ်ဖွဲ့တွေကိုတွားရောက်ဖျော်ဖြေဖို့ရှိနေပြီးမြေပြင်သပိတ်မှာပါဝင်နေတဲ့အခြားတန်းချက်အဖွဲ့ဝင်တွေကတော့online seminar တွေကတစဉ်ပြည်သူတွေစီစာသားတွေအရောက်ပေးပို့နိုင်မှုပြင်ဆင်ထားတယ်လို့သိရပါတယ်။အရင်တုန်းကဆိုရင်ကျွန်တော်တို့ဒီအစိုးရကိုတယောတာတွေရှိရဲပြီးတော့ဒီအခုစစ်ကောင်စီကိုတယောတာတွေရှိတယ်။အခုဆိုရင်တော့စစ်ကောင်စီတယောတာကကျွန်တော်တို့တက်ပို့ပြီးတော့ first line နဲ့ပေါ့ပြီးတော့ကျွန်တော်တို့နောက်တစ်ခုအနေနဲ့စစ်ကောင်စီနဲ့မကာသေးဘူးပြီးတော့ကျွန်တော်တို့သွေးအေးသွားတဲ့ပြည်သူတွေကိုလည်းကျွန်တော်တို့ပြန်ပြီးတော့သွေးမွေးအေးသွားဖို့အတွက်တိုက်တွန်းထားတဲ့တန်ညက်စာသားတွေလည်းပါတယ်။ပြီးတော့ဒီကျွန်တော်တို့အခုအစိုးရတင်မြှောက်ထားတဲ့ NUG အနေနဲ့ကျွန်တော်တို့ကိုကူညီထောက်ပံ့ပေးနိုင်တာဘာတွေရှိမလဲလိုအပ်နေတဲ့ဟာတွေဘာတွေရှိမလဲဆိုတာတွေအဲ့ဒီဟာတွေကိုပြန်ပြီးတော့တယောတဲ့စာသားတွေလည်းရှိပါတယ်နောက်ပြီးတော့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့စီရန်သမားတွေပေါ့ကျွန်တော်တို့ကိုတပုံလို့ဆွဆဲနေတဲ့ဟာတွေကိုကျွန်တော်တို့ကတပုံဖြစ်ကျွန်တော်တို့ကိုကျွန်တော်တို့ခံယူထားတယ်အဲ့ဒီတပုံမှာကျွန်တော်တို့ကဘယ်လိုမျိုးတပုံတွေလဲဆိုတာပြောပြထားတယ်ဒလန်သတင်းပေးအုပ်ချုပ်ရေးနက်နက်သီးတွေကျွေးနက်နက်သီးတွေကျွေးအော်တတွင်းတရာသတင်းလေးဖရဲကြီးတွေပေးဖရဲကြီးတွေပေးတဘုံတဘုံတဘုံဆိုလဲမှန်တရားဘက်ကတဘုံဓမ္မဘက်ကတဘုံရဲရင်ချင်းတဲ့တဘုံတွေပဲရဲရင်ချင်းတဲ့တဘုံတွေပဲဓမ္မဘောကတဘုံစီဒီယံဟဲ့တဘုံပြည်သူအားလုံးဘုံတော်လန်ဘုံကတဘုံပြည်သူအားလုံးဘုံတော်လန်ဘုံကတဘုံတန်ချက်ဆိုတာစီလုံးညီညွတ်မှုပြောက်ကိုလည်းပြတ်တရာရပြီမဲ့အခုချိန်မှာတော့ခေဆိုးစနစ်ဆိုကြောင့်တန်ချက်အဖွဲ့ဝင်တွေဟာလူမဆုံနိုင်တော့ပဲအွန်လိုင်းပေါ်ကနေပဲတန်ချက်စာသားတွေရေးတာတိုက်တာတွေဟာအခက်အခဲတွေဖြစ်စေနိုင်တယ်လို့ဒေါင်းလူမျိုးဆက်တန်ချက်အဖွဲ့ဝင်2ဦးဖြစ်တဲ့ကိုတိုင်ချွန်းကပြောပါတယ်တန်ချက်စာသားတွေပင်တိုင်းရေးပေးနေကြအဖွဲ့ဝင်2ဦးဖြစ်တဲ့ကိုပိုးသားနဲ့တန်ချက်အဖွဲ့ဝင်အမျိုးသမီး2ဦးဖြစ်တဲ့မက်လင်းလင်းတို့ကတော့ပြီးခဲ့တဲ့ရက်ပိုင်းကပဲစစ်ကောင်စီကထောင်နှံချမှတ်ခဲ့လို့ဒီနှစ်တကြံမှာသူတို့မပါဝင်နိုင်တဲ့အပေါ်မှာလည်းစိတ်မကောင်းဖြစ်ရတယ်လို့ဆိုပါတယ်ဒီတငယ်ချင်းတစ်ဖွဲ့လုံးပေါ့နော်အဲဒီချင်းမျိုးဆက်တစ်ခုလုံးပေါ့အဆူကြတဲ့တန်ချက်တွေရေးကြတယ်ပြပရှူရှူပဲပေါ့နော်အခုချိန်မှာတန်းတယောက်အပြင်မှာမြင်းချင်းဆိုင်ပြီးတန်ချက်ရေးဖို့ဆိုတာတော်တော်ခက်သွားပြီပေါ့နော်အဲကျွန်တော်တို့အစင်ပြည်သူလိုပဲအဲကျွန်တော်တို့ရေးကြတယ်ကျွန်တော်တို့တယောက်ချင်းတွေရေးကြတယ်နောက်မှာကျွန်တော်ရေးကြတဲ့ကောင်ပေါင်းပြန်ပေါင်းတယ်ပေါ့နော်အပြန်ပေါင်းပြီးတော့မှနောက်ဆုံး final တစ်ခုရတော့မှအတန်းဆုံးမှုတွေစူးစမ်းပေါ့အရင်ကတော့ကျွန်တော်တို့မြေပြင်မှာမြေဝိုင်းတွေကားခဲ့ဆိုတော့အခုချိန်မှာကျွန်တော်တို့ပြောပြတယ်မှာတော့မြေဝိုင်းနေကောက်မလွယ်ဘူးသို့တော့ကျွန်တော်တို့ရဲ့တန်ချက်အတန်ဖိုင်လေးရုပ်တံလေးကိုကျွန်တော်တို့ပြည်သူတွေရောက်အောင်တော့ဒီလမ်းပေါင်းဆိုနေစူးစမ်းမိလို့ကျွန်တော်တို့စဉ်းစားထားရရှိရပါတော့။ဒါပြင်မြေပြင်ရောက်မဲ့မြေဝိုင်းတွေအတွက်ဆင်တော့ကျွန်တော်တောင်းလို့မျိုးဆက်ရဲ့လွမြောက်နေမှာရှိနေရဲဘော်တွေကနေပြီးတော့ဒီတိုက်ပွဲတွေခြားရနေပြီးတော့
ပြည်သူတွေရဲ့အခက်အခဲတွေကိုဖြေဖြေဖို့ပြည်သူတွေရဲ့အခက်အခဲကိုတင်ပြဖို့အတွက်စူးစမ်းသွားမယ်ဆိုတာရှိရပြန်ဟုတ်ဒီနေ့ရဲ့ဒေါ်လန်တကြံမှာတော့ဒေါင်းတို့မျိုးဆက်တန်ချက်အဖို့ပြင်အခြားတန်ချက်အဖို့တွေကလည်းပြည်သူတွေစီအရောက်လာပြီးတန်ချက်တွေချပြဖို့ပြင်ဆင်နေရလို့လည်းသိရပါတယ်တပိတ်ကောင်းဆောင်တူဖြစ်တဲ့ဒေါက်တာတေဇာဆန်းကတော့တန်ချက်တွေဆိုတာခေဆိုးစနစ်ဆိုတွေကြားကပြည်သူတွေရဲ့ဘဝပုံရိပ်ကိုထင်ဟပ်စေဖို့ရှိရတယ်လို့ဆိုပါတယ်တန်ချက်ဆိုတာတော့ကျွန်တော်တို့မြမရိုးရာတာနော်စင်လာရင်ကျေမှုတခုလည်းဖြစ်တယ်ခစ်ကိုတယောတာစနစ်ကိုလောင်ပြောင်တာပေါ့ဗျာဒီနေ့အချိန်ကလည်းကျွန်တော်တို့ပြည့်တယ်ကျွန်တော်တို့ကခစ်ဆိုးစနစ်ဆိုတခုကျွန်တော်တို့ကတွန်းလှန်နေကြတယ်တွန်းလှန်ရေးကာလဖြစ်တယ်ဒါကြောင့်တွန်းလှန်ရေးကာလနဲ့အင်မတန်မှလိုက်ဖက်တဲ့အကြံနဲ့အကြံရဲ့အစင်လာတခုလည်းဖြစ်တယ်တော်လန်တန်ချက်တွေကျွန်တော်တို့ကပေါ်ထုတ်ကြမှာကျွန်တော်တို့ပြည်သူတို့ကျွန်တော်တင်ဆက်ကြမှာဖြစ်ပါတယ်မနစ်ကလည်းကျွန်တော်တို့ထောင်ဝဲဖြစ်ကြတယ်အဲ့ကျွန်တော်မန္တလေးဆိုပြီးပြင်းမှာတော့เนาะတန်ချက်တပိတ်ဆိုပြီးဖတ်ခဲ့ရတယ်ဒီနေ့လည်းပဲကျွန်တော်တို့เนาะအကြောင်းကြောင့်မြေပြင်မှာတန်ချက်တပိတ်မလုံနိုင်ရတော့ကျွန်တော်တို့เนาะ online internet ဆက်နွှယ်ရတယ်တနိုင်ငံလုံးကတပိတ်ရဲဝတ်ရတယ်ကျွန်တော်တန်ချက်တပိတ်ကျွန်တော်တို့စင်မဲတင်ဆက်ကြမှာဖြစ်ပါတယ်ခင်ဗျဒါတွေနဲ့ပတ်သက်တဲ့ပြည်သူလူထုကလာเนาะပေါင်ဝင်ဥပပေါင်းတွေကိုရေးကြည့်ပါတယ်မောင်တီဗီပုံကံမဲ့မီးမောင်ချပြီးတပိတ်မောင်တပိတ်ဆိုရင်သဘောကျတယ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 ်တင်းကျန်ဆိုရင်တူပိုဒေတန်တွေအပြင်တန်ချက်ဆိုတာကလည်းပြယုတ်တစ်ခုပဲဖြစ်ပါတယ်ခေတ္တခုရဲ့ပြယုတ်ခေတ္တခုရဲ့အစိုးရကောင်တည်းရဲ့ပေါ်ထွက်လာစေဖို့ရည်ရွယ်တဲ့တန်ချက်တွေကလည်းတင်းစံနဲ့အတူရှင်တန်ပေါက်ဖွားလာခဲ့ကြတာပါ။ထောင်လုံးမျိုးဆက်တန်ချက်အဖွဲ့ဟာစစ်တပ်နဲ့အစိုးရကိုတန်ချက်စာသားတွေနဲ့ဝေဖန်သရော်မှုတွေကြောင့်2019ခုနှစ်မှာပုံမှန်ပေါင်းများစွာနဲ့တရားရုံးပေါင်းများစွာကတရားစွဲဆိုခံခဲ့ရပြီးတန်ချက်အဖွဲ့ဝင်တွေဟာထောင်ကျတဲ့အထိအရေးယူခံခဲ့ရတဲ့အဖွဲ့တစ်ခုလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့တူယောင်ကြမ်းမှာပြည်သူတွေမပါဝင်ကြဖို့မြေပြင်အထွေထွေတပိတ်အဖွဲ့ဝင်တွေပါဝင်တော်ရဲကရဲဘော်တွေနဲ့အချင်းထောင်တီတီမှာရောက်ရှိနေကြတဲ့ရဲဘော်တွေကလည်းတိုက်တွန်းထားပါသေးတယ်။တော်လန်ကြမ်းနဲ့တူတော်လန်တန်ချက်တွေကိုပြည်သူတွေအနေနဲ့အွန်လိုင်းစာမျက်နှာတွေမှာမြင်တွေ့ရဖို့ရှိနေပြီးတန်ချက်အဖွဲ့တွေကလည်းပြည်သူတွေစီစာသားတွေအရောက်ပေးပို့နိုင်မှုသတင်းမီဒီယာတွေနဲ့ပါချိတ်ဆက်နေတယ်လို့ဆိုပါတယ်။တော်နာကတ်ကိုတော့ဖန်တီတော်ရဲအားလုံးပေါင်းစုပြီးတော်ရဲအားလုံးပေါင်းစုပြီး